မွန်ပြည်နယ်ကြိုက်ထုံမြို့နယ်မုတ်ပလင်ကျေးရွာစစ်တောင်းတရာအနီးလမ်းဆောင်ရှိစစ်ကောင်စီစစ်ဆေးရေးဂိတ်ကိုဒီနေ့မတ်လ29ရက်နေ့မနက်ပိုင်းမှာသွားရောက်တိုက်ခိုက်ခဲ့တယ်လို့တထုံ KI PDF တာဝန်ခံကတန်လွင်တိုင်းကိုပြောပါတယ်စစ်ကောင်စီစစ်ဆေးရေးဂိတ်ကိုဒီနေ့မတ်လ29ရက်နေ့မနက်10နာရီခွဲအချိန်လောက်မှာကရဲမျိုးသားလူမျိုးရေးတပ်မတော် KNLA PDF ပူးပေါင်းတပ်ဖွဲ့ကဒရုန်းပြင်လက်နက်ကြီးတွေပါပစ်ခတ်တိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုတွေစစ်ကောင်စီဘက်ကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်တိုက်ခိုက်တာတွေလှုံ့ဆော်ခဲ့ပါတယ်။မုတ်ပလင်လမ်းဆောင်စစ်ကောင်စီစစ်ဆေးဂိတ်တိုက်ခိုက်မှုမှာစစ်ကောင်စီဘက်က၄ဦးထပ်မံထိခိုက်သေးဆုံးနိုင်ပေမဲ့မြေပြင်အခြေအနေအသေးစိတ်ကိုဆက်လက်စုံစမ်းနေတယ်လို့တထုံ KI PDF တာဝန်ခံကိုအေးမင်းထွန်းကဆိုပါတယ်။နှစ်ဖက်တိုက်ခိုက်မှုကြောင့်မော်လမြိုင်ရန်ကုန်ကားလမ်း၂နာရီကျော်ကြာလမ်းပိတ်ဆုံးမှုဖြစ်ပေါ်ခဲ့ပြီးနေ့လယ်တနာရီလောက်မှာခရီးသွားကားတွေပုံမှန်အတိုင်းပြန်လည်သွားလာနေကြပြီလို့သိရပါတယ်။တဆက်တည်းဒီနေ့17နာရီလောက်မှာလည်းကျိုက်ထုံမြို့နယ်အင်ကဘိုကျွရရှိလက်ပံပင်တုတ်တံမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဒရုန်းနဲ့တိုက်ခိုက်ခဲ့ရပြီးထိခိုက်သေးဆုံးအခြေအနေမသိရသေးဘူးလို့ဆိုပါတယ်။ပြီးခဲ့တဲ့မတ်လ29ရက်နေ့ကလည်းကျိုက်ထုံမြို့နယ်မယန်းချောင်းကျွရရှိစစ်ကောင်စီမယန်းချောင်းအမြဲတမ်းစစ်ဆေးရေးဂိတ်ဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်ရဲတပ်ဖွဲ့ဝင်3ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။